Mingla nana ke ma shen. Ne pi lo mo le wa da ne salamida nyu cha mu u si thana ma 2022 khu ne January la 9 ya ni man na 9 na ai chain thup bian ne mo le wa da tadin mya ko tin mya ba ma shen. Di ka ni ma ne 6 na ai kwe chain dai twa ya shi ga de a nei song pu chain mya ga daw ne pi lo ma 14 degree celsius 58 degree fahrenheit Shangon myo ma 18 degree celsius 64 degree fahrenheit ne Mandalay မြို့မှ14 degree celsius 58 degree fahrenheit တို့ ဖြစ်ကြပါတယ်ဒီကနေ့မနက် 6 နာရီ ခွဲ အချိန် မိုးလေဝသကြိုတုမှာ ဖမ်းဝင် ရရှိတဲ့ ပုံရ ကပ်ပလီပင်လယ်ပြင် တောင်ပိုင်း နဲ့ မင်္ဂလာပင်လယ် တောင်ပိုင်း တို့ မှာ တိမ်နေငယ်မှာ တိမ်သင်တွေ ဖြစ်ထွန်းနေပြီ ကပ်ပလီပင်လယ်ပြင် မြောက်ပိုင်း နဲ့ ကျန်မင်္ဂလာပင်လယ် တို့ မှာ တိမ်ကင်းစင်တလောက် ရှိနေပါတယ် မြန်မာနိုင်ငံပုံမှာ ကတော့ မြန်မာနိုင်ငံ မြောက်ပိုင်း ဒေသတွေ မှာ တိမ်နေငယ် ဖြစ်ထွန်းနေပြီ ကျန်နေတာတွေမှာတိမ်ကင်းစင်တလောက်ရှိနေပါတယ်။မင်္ဂလာပင်လယ်အော်ခြေနေမှာကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်နေငယ်မှာတိမ်သင်တွေဖြစ်ထွန်းနေပြီ။ကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာအများအဖြစ်တာယာနေပါတယ်။မြမပင်လယ်ပြင်မှာလိုင်းနေငယ်မှာအသင်တင်ရှိပါမယ်။လိုင်းမြင်မှာမြမကံရုံရဲ့တရှောင်းနဲ့ကမ်းလှုပ်ပင
ကချင်ပြည်နယ်စကိုင်းဒေသကြီးအထက်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်တင်းတင်းဖြစ်တော်မူချင်းပြည်နယ်ရခိုင်ပြည်နယ်မကွေတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားတိုက်ရပါမယ်နေပြည်တော်နဲ့ညီတော်အတွက်ဒီကနေ့ညနေတိမိုးလေဝသအခြေအနေခမန်းချမအများအပြားတိုက်ရပါမယ်အမြင့်ဆုံးဘူးချိန်မှာ37ဒီဂရီဆယ်စီယံ88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရှန်ကုန်မြို့နယ်အနီးတဝိုင်းတွင်ဒီကနေ့ညနေတိမိုးလေဝသအခြေအနေခမန်းချမလည်းအများအပြားတိုက်ရပါမယ်။အမြင့်ဆုံးဘူးချိန်မှာ34ဒီဂရီဆယ်စီယံ93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းတွင်ဒီကနေ့ညနေတိမိုးလေဝသအခြေအနေခမန်းချမလည်းအများအပြားတိုက်ရပါမယ်အမြင့်ဆုံးဘူးချိန်မှာ37ဒီဂရီဆယ်စီယံ88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းကျဲအနေနဲ့ကတော့တပြည်လုံးမှာအများအပြားတိုက်ရပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။